ဟုတ်ကဲ့ပါညီပါရှင် morning vlog လေးပါအညဆိုရင်ညီကပုံမှန်4နာရီခွဲတော့ပုံမှန်လို့ပါတယ်ရှင်ညမိုးလင်းပြီးဆိုတာ4နာရီခွဲနိုးပြီးဆိုတာညီဖះเจ้าဆောင်ရင်သွားပြီးတော့စုံကဲရေချမ်းကတာတွေညီလုပ်ပါတယ်စုံတော့အရင်တရတာပေါ့ရှင်သမင်းချိုက်အတွက်ကိုတော့ကြိုတင်ပြင်ဆင်ထားရပါတယ်ဒီနေ့ကတော့ငချောက်ကလေးချက်ပါတယ်ရှင်ညနေအတွက်ဆိုတော့ငချောက်ကလေး6အောင်တိချချက်ရပါတယ်ညနေစာကိုသမင်းချိုက်အတွက်ပေါ့ဆိုတော့မညမိုးလင်းနေရတော့စချက်ထားပါတယ်ရှင်တက်ကလေးကိုကြော်လေးရလေသမင်းချိုက်အတွက်မပါမဖြစ်ပေါ့နော်တက်ကလေးကိုကြော်လေးနဲ့အချောက်ချက်ကလေးနဲ့ရှိပါတယ်ရှင်သမင်းချိုက်ကတော့သမင်းချက်ထားတဲ့ဟင်းလေးနဲ့ပဲကျမတို့ညက်ကိုသမင်းချမ်းလေးစားမယ်ပေါ့နော်သမင်းချမ်းတော့မဟုတ်ပါဘူးဒီညက်မှာချက်တဲ့သမင်းပူလေးနဲ့ပေါ့နော်အဲ့ဒါလေးကိုစားလိုက်ပါမယ်ပေါ့နော်သမင်းချိုက်အတွက်ကိုပြင်ဆင်ပြီးပါပြီရှင်သမင်းလောက်သွားပါမယ်ဒါတော့မညက်ဆိုရင်9နာရီလောက်ဆိုရင်လောက်သွားပါပြီရှင်သမင်းချိုက်အတွက်ပြင်ဆင်ပြီးရလဲကျမတို့အလုပ်တစ်ခုဖြစ်ပါတယ်ရှင်ပြီးတော့အိမ်အောင်ကိုနဲ့အမအလုံးမသွားခင်သမင်းစားဖို့ပြန်လဲပြင်ဆင်ရပါတယ်ကျမတော့သမင်းသိမ့်မစားဖြစ်တော့မညက်ဆိုရင်ရင်ရွေးချမ်းလေးတေချာတောက်ဖြစ်ပါတယ်စရင်ရင်ရွေးချမ်းလေးတောက်ပြီးတော့အလုပ်သွားဖို့ပြင်ဆင်ပါတယ်ရှင်ကျေးဇူးပါ